အဲ့ဒီတော့မှစိတ်ကလေးနဲ့အေးပြီးတော့ကုန်းပြီးတော့ဥချကောသလရှင်မြင်တစ်ချက်မှမတိုက်လိုက်ရဘူးဘုရားတိုက်တာနဲ့ပြီးပါနော်သူကတော့ဖမ်းမယ်စီးမယ်ဆိုထွက်လာတာမြတ်စွာဘုရားကိုယ်တော်မြတ်ကဘာနဲ့ခေါ်ခဲ့လဲဓမ္မနဲ့ယဉ်ကျေးအောင်ဆုံးမပြီးတော့ခေါ်လာခဲ့ဓမ္မကိုထိရအောင်တကယ်ဖြန့်ချိရင်တကယ်ဒီလိုကျိုးရှိတယ်ဟုတ်လားမှန်ပါဗျာအဲ့တော့မှကောသလရှင်မြင်ကဂိုင်းရှင်ဘုရားဒီကနေ့ကစတပည့်တော်ပစ္စည်းလေးပါးတကားဟူပြီးမှတ်တော်မူပါရှင်ဘုရားအတွက်တပည့်တော်ကြောင်းဆောက်ထားပေးမယ်တပါးတဲ့သီးသီးတန်းတန်းနေနော်ခဏခဏမျိုးတဲ့ထွက်မလာနဲ့တစ်မျိုးလုံးကကိုတော့ကိုမုန်းထားတာကောင်းပါပြီထားရနေပါမယ်ဆိုတော့မြတ်စွာဘုရားကဒေတော်เจ้าရဲ့တောင်းကြကြတောင်းအုပ်ထူထူနဲ့နေရာမှာလူသူနဲ့ဝေးဝေးကြောင်းကလေးသေးသေးဆောက်ပေးလိုက်ဒေတော်เจ้าတဲ့ကြီးထဲမှာအိန္ဒိယသာဝတိရောက်ရင်ကြည့်ပေါ့ဟိုစနေတောင်းကတောအုပ်ထဲမှာအင်္ဂလိပ်မာလာရဲ့ကြောင်းနေရာအင်္ဂလိပ်မာလာရဲ့ဇေဒီဆိုတာအစွန်ကြကြနေရာလေးမှာရှိပါတယ်။ဘာကြောင့်အစွန်ကြတဲ့နေရာထားတယ်လဲအိဗေကရှင်းနေပါပြီလူတွေနဲ့သိတွေ့လို့မဖြစ်ဘူးတွေ့တိုင်းသောလူတွေကသူ့ကိုတတ်ချင်နေမှာဟုတ်ဒီဘုန်းကြီးပေါ်ပါငါအမေသတ်သွားတာဒီဘုန်းကြီးပေါ်ပါငါအဖေသတ်သွားတာဆိုရင်ဒုက္ခနော်အဲ့ဒါကြောင့်အင်္ဂလိပ်မာလာမျိုးတဲ့ဆွမ်းကထွက်ပြီးဆိုလို့ရင်ကြောက်လို့ထွက်ပြေးတဲ့လူတွေကလည်းတစ်မျိုးပဲတချို့ကတော့လည်းပဲဒိုးမေဒိုးဘေဒိုးအမျိုးတတ်တာသူပဲဆိုခဲရည်နဲ့ဝိုင်းပြကြအဲ့ဒါရှင်အင်္ဂလိပ်မာလာဆွမ်းကထွက်ဆွမ်းကိုမရဘူးခေါင်းတွေပေါက်ကွဲပြီးတော့ပဲနေရင်ပြန်လာခဲ့ရတယ်ခေါင်းသွေးချင်းချင်းနီလာဘယ်နဲ့ပြလွတ်ကြတာဆွမ်းမလောင်းကြအဲ့တော့မှမြတ်စွာဘုရားကအင်္ဂလိပ်မာလာသောကတွေဒီလောက်ရောက်စိတ်မအေးဆွမ်းလဲကောင်းကောင်းမစားရလူတွေကမုန်းတိခံရတဲ့ဘဝသူ့ဘဝခရီးချမ်းဟာတကယ်မဆုံးသေးပဲကိုခရီးချမ်းဆုံးအောင်တော့စီမံမပဲဆိုဘုရားကမေတ္တာနဲ့သစ္စာဆုံနည်းလေးကိုသင်ပေးတာညာနော်။ဘာသင်ပေးလိုက်လဲမေတ္တာနဲ့သစ္စာဆုံနည်းပါယံတော်ဟံပကိနေရိယယဇာတိယသာတောနာပိဇာနာမိသင်္စိစ္ဆပါဏံဇီဝိတံဝရောပေတဒေနသစ္စေနသုတိတေဟောတုသုတိကပ္ပတာจิตာအဲ့ဒီသစ္စာအဲ့ဒီမေတ္တာကိုဆောင်ထားပြီးတော့မှသစ္စာဆို၍မေတ္တာပို့ယတောမကိနေရိယယဇာတိယဇာတောจิตမငါသည်အရိယဇတ်ဖြစ်သည်မှစ၍မဖြစ်သည်မှအရိယယဟံဇတ်ကိုရသည်ရောက်သည်နေ့ကစပြီးတော့သင်္စိတ်သာပါဏံသီဝိဒါနဩရောပေတာအသက်ရှိတဲ့တတ္တဝါကိုစိတ်စိရဏပါလျက်ကဲနဲ့တတ်တယ်ဆိုတာကမှစိတ်တော်မှမဖြစ်ဘူးတဲ့ဒေနသစ္စေနအဲ့ဒါကမန္တသစ္စာပဲအဲ့ဒီသစ္စာကြောင့်တည်သင်ခြင်းဓမ္မရဲ့သောတိချမ်းသာခြင်းသည်လည်းဟောတုဖြစ်ပါစေသင်ခြင်းဓမ္မဤဂဗ္ဗတကိုဝံဤလေသောတိချမ်းသာခြင်းသည်ဟောတုဖြစ်ပါစေတော့ခြင်းဓမ္မနဲ့ခြင်းဓမ္မကိုဝံချမ်းသာပါစေဒါမေတ္တာပို့ဖို့သစ္စာစောဖို့သင်ပေးတာယဟန်ပြုတိမှစ၍တတ္တဝအသက်ကိုမတတ်ဘူးအဲ့ဒါမှန်သောစကားဒီမှာဆိုသောကြောင့်ခြင်းဓမ္မလည်းချမ်းသာစေခြင်းဓမ္မရဲ့ကိုယ်ဝန်လည်းချမ်းသာပါစေကိုယ်ဝန်ဆောင်မျိုးသမီးတွေအတွက်သီးခြားသင်ပေးတာဟာသာသနာမှာအင်္ဂလိပ်မှာလည်းတစ်ပါးပဲရှိတယ်။ကဲအဲ့ဒါဆောင်ထသစ္စာဆိုပြီးတော့ကွာမင်းရထဲမှာအခက်ခဲတွေးနေတဲ့အိမ်တိုင်ညကြုံလို့ရှိရင်တော့အဲ့ဒါဝင်ပြီးတော့မင်းလှုပ်ပေးလိုက်လူတွေကမင်းအဲ့ဒါယုံကြည်စိတ်ချသွားလိုက်မယ်ပေါ့သောငါထွက်သွားတော့ထွက်ချင်းတွေ့တာပဲမြို့ဘဝမှာဒကာကြီးတယောက်ပြတလဲနဲ့ဆရာဝန်ရှာသူနာပြုရှာဘာညာအဲ့ဒါတွေ့ဒကာကြီးပြနဲ့ဘာဖြစ်နေလဲဟာဘုန်းကြီးနဲ့မဆိုင်ဘူးဒါဒီလာမေးမနေနဲ့ဟာဘုန်းကြီးနဲ့မဆိုင်တာမရှိဘူးကွာဆိုင်နေဟာပြောရှင်ဘုရားတကယ်ဆိုင်သလားဆိုင်နေဘာပဲဖြစ်ဖြစ်တို့နဲ့ဆိုင်နေဆိုတော့ပြောရမယ်ဒါဆိုလို့ရှိရင်အိမ်ကမိမကိုဝံမဖွားနိုင်လို့ဗျာအဲ့ဒါတတိတော့စိတ်ပူလို့ဆရာဝန်ပြေးခေါ်မအမလီအဲ့ဒီကိစ္စဒိုးနဲ့အဆိုင်ဆုံးပေါ့ကွာဒီကိုလေးပါလာပြောတာနော်ဒိုးနဲ့အဆိုင်ဆုံးပဲကိုင်းဘယ်လိုဆိုင်လဲအဲ့ဒါမျိုးလွယ်ကူသာဖွားစီဖို့မင်းဘယ်သေးရုံမှတင်ကြမလို့ငါလို့ပဲလေဟာတကယ်စွာလာတကယ်စွာနေဒါဆိုကြွဆိုအဲ့ကိုအင်္ဂလိပ်မှာလာအိမ်မပင့်ပါခေါင်းရင်းသားကထိုင်ပြီးတော့အဲ့ဒီအင်္ဂလိပ်မှာလာပရိတ်ဒီကနေ့ခေါ်တာနော်တကယ်တော့သစ္စာဆိုပြီးတော့မေတ္တာပို့တာပဲဖြစ်ပါ
Yada begini riya ya zati ya zata nabi zanami tisisa bana sivita warapita ina tisena tuddhiti hotu tuddhi kapala ngadi yaham yudhika saya Tadwa teko mata sabhu tame sore sei dhamma mapyesabu era mando saka I mando saka ko suado jaun chinama le chanda base tin ko khali ta le chanda sa phwamyan base show mane su khwa la luwe ta အဲ့ဒီတော့မှယောက်ျားလည်းပဲမျက်လုံးပြုမျက်စံပြုနေဟာဒီဘုန်းကြီးတော်တော်စောတဲ့ဘုန်းကြီးဟဲ့ဒီနေ့နာချင်းလျှောက်ပြောတော့ဟာဟိုဘက်အိမ်မှာလည်းဒီလိုအမှုကဖြစ်နေတာကိုတော့ကြွပါအောင်ဟိုဘက်အိမ်ကလည်းနောက်တဲ့အိမ်နဲ့ဒီတဲရောဟာနောက်တဲ့အိမ်ကလည်းကြွပါအောင်ပေါ်လိုက်တဲ့ကိစ္စတွေကလည်းအဲ့ဒီကိစ္စဟာတန်းစီပြီးတော့အဲ့ဒီနေ့ရောအဲ့ဒီနေ့ကြာမှာအင်္ဂလိပ်မာလာအပြန်သပိတ်တဲ့ရှံထွက်သွားတာပဲလောင်းလိုက်ကြတယ်နော်ဘယ်သူတွေလောင်းလိုက်တယ်မသိပါဟုတ်လား ကိုယ်တော်လေးလောက်လို့တာโอเคပဲအင်္ဂလိပ်မာလာဆင်ပြေသွားပြီဝလီမာလာခဲနဲ့မပြေကြနဲ့ဟေးဒီဘုန်းကြီးဆွမ်းတယ်ကွာမဆွမ်းတာလေကိုယ်တော်မခွာနိုင်တော့သူ့သာပဲနောက်ကြတော့တဝိရိတစ်မျိုးလုံးနာမည်ကိုကြည့်လို့ကိုယ်တော်တကကိုယ်ဝန်ဆောင်လေးကအင်္ဂလိပ်မာလာကိုစောကြီးလာပြီးတော့ register လုပ်ထားကြတန်းစီနေတာပဲဘယ်နေ့ဘသူအိမ်ဘယ်နေ့ဘသူအိမ်ဆိုတာနော် အဲ့ဒီလိုဖြစ်တော့နောက်တာရွတ်ရတာမလဲပတ်တော့ဘူးဖြစ်သွားများလို့မလဲပတ်တော့ကိုင်းကွာအဲ့ဒါဆိုလို့ရှိရင်မင်းတို့ဟောဒီမှာနေထိုင်လေးကိုတယောက်ကိုတထွားစီတမဲစီဆုပ်ပြီးတော့ယူသွားရနေထိုင်လေးတွေဆုပ်ပြီးလိုက်တော့အဲ့ဒါလေးတွေယူသွားရေစိမ်ပြီးတော့ရေလေးနဲ့တောက်မဲโอเคပဲဒါလည်းရတယ်တချို့ကကဲကိုကဲတယ်နေထိုင်ကတော့သိမကောင်းဘူးတင်တယ်ကိုတော့သင်္ကန်းဆုပ်ယူပဲလုပ်တယ်ဒီမှာရှိသင်္ကန်းတော့မပြဲကြပါနဲ့ဟေးနေထိုင်တော့နဲ့ခြေတတ်ကြပါနော် နောက်ကြတော့နေထိုင်နဲ့မလောက်အောင်ဖြစ်တဲ့ဟိုလူကဆုပ်ယူဒီလူကပြဲယူတယောက်နေထိုင်တစသည်ပြဲပြီးတော့မျိုးတဲ့ဝေထမလောက်နိုင်အောင်ဖြစ်တော့ခိုင်းဒီလိုဆိုလို့ရှိရင်ဘယ်လောက်ကြမလဲအင်္ဂလိပ်မာလာလည်းအလုပ်တော်တော်ရှုပ်နေပြီအင်္ဂလိပ်မာလာကပြောတယ်ခိုင်းသားဆိုပါငါထိုင်ဘူးတဲ့နေရာကိုမင်းတို့ရေးစစ်အဲ့ဒီရေကိုသာယူသွားကြတော့ဆိုတော့မှဒီတော့မှတော်တော်လေး၆ပါဒါကြောင့်ပြောတယ်မို့လားနိသိဏဌာနဒောဝနံ စနာမှာနော်ပရိတံယပနန္တတနိသိဏဌာနဒောဝနံနိသိဏဌာနဒောဝနံထိုင်တဲ့နေရာကိုစီးတဲ့ရေကပင်လည်းရင်သူထိုင်သောနေရာကိုစီးသောရေကပင်လည်းရင်ပရိတယမဖွားနိုင်တဲ့ဘေးရန်ကိုဝိနာသိတိရောက်ပြဲစေတယ်ဆိုတော့မှဒီအတိုင်းဆုပ်ပေးရတာလည်းသက်သာပြီးတော့ထိုင်တဲ့နေရာလေးရေစိယူသွားကြသာဝတိအကောင်လုံးအစဉ်ပြေလို့တမျိုးလုံးကအဲ့ဒီမှာမှအင်္ဂုလိမာလာကိုဝိုင်းပြီးတော့ချစ်ကြခင်ကြကြီးညိုကြပြီးတော့အာဃာတကြီးအဲ့ဒီမှာပြေးတာတဲ့ဆွမ်းခံသွားဆွမ်းလဲရှောရှုယူရဘသူမှကလည်းဒုံနဲ့ခဲနဲ့သူ့ကိုရည်ရွယ်ခြင်းနဲ့ပြစ်ထားတော့မရှိတော့ရည်ရွယ်ခြင်းနဲ့ခဲဒုံပြစ်ခတ်ခြင်းတော့ဘာဖြစ်လဲမရှိဘူးသို့တော့ဘာကြံနေသေးလဲဆိုဟာခွေးပြစ်လိုက်မယ်ဆိုတဲ့ခဲကသူ့လာမှဟာနွားဟင်းဆိုပြစ်လိုက်တဲ့ဒုက္ခအင်္ဂလိပ်မှာလည်းလာမှအဲ့ဒါကြတော့ဘုရားကလည်းဒါတော့မရတော့ဘူးတဲ့မင်းရဲ့ဘဝခရီးတစ်လျှောက်ဘလူဘဝပောရိသာရဆိုတဲ့လူသားစားတဲ့ရှင်မင်းဘဝအင်္ဂလိပ်မာလာဆိုတဲ့လူသားသမားဘဝအဲ့ဒီဘဝတစ်လျှောက်လုံးလုပ်ခဲ့တဲ့အကုသိုလ်တွေဟာဒုတိယဘဝမရှိတော့တဲ့အတွက်ကြောင့်ကျိုးပြင်းခွင့်မရတော့ဘူးမျက်မှောက်ဘဝမှာဒိဋ္ဌဓမ္မအနေနဲ့အဲ့ဒါအဖျားခတ်ပြီးတော့ကျိုးပေးတာပဲဒါတော့ခံပေါ်တဲ့အဲ့ဒါမခံရင်လည်းမျိုးတဲ့သိမထွက်နဲ့ဗျာဟုတ်လားမျိုးတဲ့ထွက်ရင်အဲ့ဒါခဲနဲ့ပြစ်ခါမှာဆိုတော့ဟိုနွားပြတဲ့ခဲကလည်းသူ့မှခွေးပြတဲ့ခဲလည်းသူ့လားမှလွတ်ပြတာဒါပေမဲ့ကိုယ်ဆောင်တဲ့ပေးရွတ်ထွက်ပြီးဆိုတော့ဟိုလူတွေကဟေးမပြကြနဲ့နွားတွေခွေးတွေမပြနဲ့ဆိုတော့စင်ပြေးတယ်အဲ့လိုဖြစ်တယ်အင်္ဂလိပ်မာလာရဲ့ဘဝခရီးကြမ်းကြီးဘာဖြစ်သွားပြီလဲဆုံးသွားပြီသူလျှောက်ထားခဲ့တဲ့အတိုင်းပဲစေရသံဝတ္တမဟိတောမဟိတိမဟိတောလုံနံဥကိုက်ပူဇော်ခြင်းကိုခံယူတော်မူတတ်တယ်မဟိတိသီလကန္နာစသည်ကျေစုကုံသူကိုစီးပူရှာမိတော်မူတတ်တယ်သစ္စာဝါဒီသစ္စာစကားကိုဟောကြားတော်မူလေ့ရှိတဲ့သမနောမြတ်စွာဘုရားရှင်ကိုရောမြတ်သည်စီရသံအလုံးကြံမြင့်မှသာလည်းမေအနုကတယဘုရားဒေဝီအာဟိတကကိုချီးမြှောက်ဖို့ရန်ဆိုတဲ့ရည်ရွယ်ချက်နဲ့
ပိဿပါတိရှိရှုမြေမောင်ဆက်ရောက်၍လာခဲ့ပြီဘုရားတဝရှင်တော်မြတ်ဘုရားဤဓမ္မယုတ်တံဓမ္မနှင့်ရှင်ဆက်၍နေတဲ့ဂါထဂါထပုဂ္ဂိုလ်သုတ္တဝနာကြာရနာရတဲ့အတွက်ကြောင့်အဟံအဟိတကခေါ်တဲ့ဘုရားတပည့်တော်သည်သဟတပါပံဘဝများစွာလွန်ကျူးမိခဲ့တဲ့ကိလေသာအကုသိုလ်ထောင်ပေါင်းများစွာတို့ကိုပဇဟိတာမိပဲစွန့်မာတို့ဒီမြတ်စွာဘုရားတော်ဘဂဝန္တဘုံတော်ချောင်းဆုံးတော်ကောင်းတဲ့ပြည့်စုံတော်မူတဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးကိုအဝါသရှင်တော်ကြားအောင်လျောက်တန်းချလေတည်းဣနံပုရဏံနဝနတိသံဘဝံဝေရတစိတ်တယတိကေဘဝသမိန်တိခိနာပိသာအဝိရောလိသန္တာနိဗ္ဗာန်တိတိရယထယံပရိပောဣဒံမိသံဃေယတနံပဏိတံဣတိနာသစ္စေနာသုဝတိဟောတုသံဃယရဏရဲ့ပြိဿရဲ့ဂုံကြီးပေါ့နော်အဲ့ဒီသံဃယရဏကလည်းဘာကြောင့်ဒီလောက်ဂုံတက်ရတော့ဆိုတော့ဓမ္မကိုဆောင်လို့ဘာဖြစ်လို့လဲသံဃယရဏဒီလောက်ဂုံတက်ကဟာဓမ္မကိုဆောင်ထားလို့ပဲဖြစ်ပါတယ်ဟုတ်လားမှန်ပါပါယေသကျေယနာသကေရှိသူမြတ်တို့ဤဘုရားနံဘဝဟောင်းငါကံဟောင်းတွေခိနံကုန်သွားပြီသိဒ္ဓရေပါတွေကုန်သွားပြီလဲခိနံဘုရားနံဘဝဟောင်းငါလွန်ကျူးပြီးတဲ့ကံဟောင်းတွေကုန်လုံးကုန်ပြီသံဘဝဘဝအသက်မှာဖြစ်စေနိုင်တဲ့နဝံပိကမ္မကံအသက်ကိုလည်းပဲနတ္တိစုဆောင်တယ်လို့သူတို့မရှိတော့ဘူးကံသက်လည်းမစုဆောင်တော့ဘူးအာယတိကေဘဝသမိန်နောင်ဖြစ်ရမယ်ဘဝအသက်မှာဝေရတာစိတ်တတ်မဲ့သောစိတ်ရှိတော်မမူကြဘူးတဲ့နောင်ဖြစ်မဲ့ဘဝအသက်ကိုမျောလင့်တတ်မဲ့ခြင်းလည်းမရှိတော့ပါဘူးအာဝေရောလိသန္တာဘဝစီပင်ကြီးတိုးတက်ရတို့အတွက်လည်းမျောလင့်ခြင်းအာသာသန္တာပြည့်ပြတ်တော်မူကြပါပြီအယံပတိပောဤစီမိွက်သည်နိဗ္ဗာတိယတစီခန်းလုံးမိစာကျွမ်းတဲ့အခါမှာမိတော့မြင်ရရှာသလိုပဲတေတောယန္တသခင်ရှင်သူမြတ်တို့သည်ဒီရာပညာကြီးစင်စစ်ဖြစ်တော်မူကြကုန်သောတေတောယန္တသခင်ရှင်သူမြတ်တို့လည်းပဲနိဗ္ဗာန်ဒီကိလေသာလည်းကုန်ကံလည်းကုန်ခန္ဓာ၅ပါးလည်းချုပ်ငြိမ်းတဲ့အတွက်ကြောင့်မို့လို့ဘဝဇာချုပ်ငြိမ်း၍ရုပ်သိမ်းတော်မူကြလေကောင်းသတည်းမင်္ဂယဟန္တာသံဃာတော်၌ဣဒံပိယတနာယရဏဟုသိသာဘွယ်ကောင်းတဲ့ဤဂုံရပေါင်းသည်နိပဏိတံထုကဲ့မောင်မြတ်၍နေပါပဲ၏သံဃေသံဃာတော်၌ဣဒံပိယရဏယရဏဟုသိသာယတုံဤဂုံဤသည်ပဏိတံထုမြတ်ပါပဲ၏ဧတေနသစ္စေနဤသစ္စာစကားကြောင့်သူဝတိဟောတုတတ္တဝါတွေချမ်းသာကြပါစေတည်းဓမ္မတန်ဖို့ဆိုတာပြိဿကြီးဒီမှာပဲပြီးပါမယ်နော်တန်ဖို့မသိကြတဲ့လူတွေကဓမ္မကိုဗာနဲ့တန်ဖို့ဖြတ်ကြလဲဝေကျေးနဲ့တန်ဖို့ဖြတ်တယ်တချို့လူတွေကတရားပဲတန်နေတဲ့။အိုးမာသုဒ္ဓသောမမင်းကြီးကတော့တန်ဖို့မဖြတ်နိုင်ကြောင်းတော့ကောင်းစွာသိသို့တော့ဒီတရားဟောဆရာနန္ဒပုံနာအတွက်တော့ဒီလောက်ပဲတန်နေဆိုပြီးတော့ဘယ်လိုဖြတ်ပေးလိုက်1000နဲ့ဖြတ်ပေးလိုက်ပါယခုတော့ဘဝခရီးချမ်းကြီးဟာအေးအေးချမ်းချမ်းနဲ့ငြိမ်းငြိမ်းချမ်းချမ်းနဲ့ပြီးဆုံးသွားတာကိုထောက်ချင်းတယ်အဲ့လိုငွေနဲ့ကြီးနဲ့တန်ဖိုးဖြတ်လို့ပြိဿကြီးဖြစ်နိုင်သေးသလားဖြစ်နိုင်ပါဗျာအနက်ကဓမ္မယတနာတဲ့ပြိဿကြီးနော်တန်ဖိုးမဖြတ်နိုင်တဲ့ဓမ္မယတနာအဲဒီလိုတန်ဖိုးမဖြတ်နိုင်တဲ့ဓမ္မယတနာကိုသင်ဆောင်လာကြတဲ့ပုဂ္ဂိုလ်ပေါင်းတို့ကိုတော့ဘာခေါ်မလဲဓမ္မဒရ
ဓမ္မနဲ့ဓမ္မတရပုဂ္ဂိုလ်တို့ရဲ့တန်ဖိုးကိုကောင်းစွာသိပြီးတော့အားလုံးသောသူတော်ကောင်းကြီးဒီဓမ္မကိုထိုက်ထိုက်တန်တန်ပူဇော်နိုင်ကြပါစေလို့ဓမ္မတန်ဖိုးတရားကိုဒီမှာပဲနေကုန်ဤဆုံးကြပါစို့ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာယခုတရားဓမ္မကြီးမြင့်တော်မူသောနိုင်ငံကျော်ဓမ္မကတိကတပိတ်အိုင်တော်ရသဲကုန်းဆရာတော်ဥညာနိတရ၏တရားတော်များကိုဓမ္မဒါနပြုလုပ်လိုပါလျင်ရန်ကုန်မြို့အမှတ်163မောင်ထော်လေးလန်းစူပါ၏ပြည်လံတွင်ကုယူရရှိနိုင်ပါကြောင်း